Minglaba, Champine Shibai, Tashle Kang, Dunega, Tashle Mune, Mipia Mune, Mayo Mune Roma, Mesa Nashin, Saint Mangan Pune, the Memebea Puri, Machiali Onlo, the Ain't Tassin Sanine, Messing Gaudari, Tyson Sisirari, Pupin Birago, Quincy Bio Lobini Redo, Tashle Kang, Ucho Mupitu, Umianaga, Akulumu, Bioja Tabare. Parvaji Majanotopia Lady Chima, at a Churi Jaro Tunuachi. ชีนี่มาดิไอ้รั้วเฉ็ดนี่อ่ะอธิกว่าเลยสรุปว่าตะชู่คีลุนนี่ได้อภัยดีป่ะนะคีลุนนี่ได้อภัยดีก็เราดูสิเสียงก็ได้เฉยมาชีได้ลูเสียงก็ได้เฉยมามาพาแก่ได้ดีก็ชีมาตะชู่นี่จ้ะแล้วเนี่ยနိုင်ငံသားကပြဆိုတော့လုတ်ထားတယ်ဒါပေမဲ့မဟုတ်ဘူးနေပျောက်သွားတဲ့အချိန်ကျတော့နမတ်ကိုမမှတ်မိတာရှိတယ်ဒါရှိတဲ့တည်းအတွက်ကျွန်တော်တို့မဲစင်းနေထုတ်ပြန်တဲ့အချိန်မှာဒီနိုင်ငံသားအမှတ်တွေပြည်စုံစ
ပါဝင်တာတွေမရှိဘူးเนาะအဲ့တော့အဲ့လိုဝေမာမှုတွေတွေအားနေချက်တွေတွေပထမအချိန်မှာရှိခဲ့ပါတယ်အဲ့ကျွန်တော်တို့တမျိုးနယ်တဲ့တခိုင်နဲ့မဟုတ်ပါဘူးတနိုင်ငံလုံးအတိုင်းအတာနဲ့ဒီကျွန်တော်တို့အားနေချက်တွေရှိပါတယ်အဲ့မကျင်းညာခင်တည်းကလည်းကျွန်တော်ပြောထားပါတယ်ဒီပထမအချိန်ကျင်းညာတာဖြစ်တဲ့အတွက်ကျွန်တော်တို့ကိုယ်လည်းမှုတွေနေသက်ရှိမယ်ဒါကြောင့်ပြောလို့ရှိတာပြီးစဉ်ပြင်ဆင်
ပြောင်းလဲတဲ့အချိန်မှာကျွန်တော်မှန်ကန်တိုင်းရေးဆောင်ရွက်ပါမယ်လို့လည်းတရားဝင်ကြေညာထားပြီးဖြစ်ပါတယ်။အဲဒါကြောင့်ဒီပထမချိန်မှာကျွန်တော်တို့အာဏာချိန်ရှိခဲ့တဲ့ဟာလေးတွေကိုကျွန်တော်ပြန်ပြင်ဆင်နေပါတယ်။အဲတော့ဒုတိယချိန်မှာတိကျတဲ့မှန်ကန်တဲ့စီးရင်တွေထုတ်ပြန်နိုင်မှုအတွက်ကျွန်တော်တို့ဒီခရိုင်စီမံခန့်ခွဲရေးကော်မတီကနေပြီးတော့ကျွန်တော်ခရိုင်ထဲမှာရှိတဲ့မြို့နယ်သု
2020年9月18日，新内马金巴比罗门西高坡一段，梅森纳新生活不嘛已经突变阿妈，阿妈用的米亚索阿西尼的，对账目的米乌来嘛，但因得新生年的梅森那个带上技术实施变了皮皮，阿库罗六双鞋个罗梅森瑞多拉来西的罗提亚巴嘞，阿库德林我罗汉苏泰个被捕哈拉皮巴嘞，这诺德林登塞杜古桑巴。